နှစ်တက်မင်္ဂလာနှစ်တက်ခုတဲ့ချိန်မှာနှစ်ဟောင်းကအညစ်အကြေးတွေကိုစွန့်ခွာပြီးတော့နှစ်တက်အတွက်စုမုံကောင်းတောင်းလိရှိကြပါတယ်။ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာရှိနေတဲ့ပြည်သူတွေမှာအကြမ်းဖက်စစ်ကောင်စီအာဏာလုခဲ့တဲ့အခါဆက်ပြီးတော့နှစ်ဟောင်းမှာစိုးရွားတဲ့အနှိတ်ထာယုံတွေဆက်လက်ကြုံတွေ့နေစေဖြစ်ပါတယ်။ဒါပေမဲ့နှစ်တက်ရောက်တိုင်းရောက်တိုင်းနောက်နှစ်မှာဒီတက်ပုံမုံငင်းချမ်းတဲ့အကြမ်းဖက်မှုတွေအနှိတ်ထာယုံတွေကင်းစင်တဲ့နှစ်တက်ကိုမျှော်လင့်ကြစမြည်ပါ။ဒါကြောင့်မလို့အခုလိုမျိုးနှစ်တက်ကာလအတွင်းမှာမြန်မာနိုင်ငံမှာရှိတဲ့ပြည်သူလူထုတရက်လုံးအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့ရက်စက်ရုပ်မာတဲ့စိုးဝါလာတဲ့အကြမ်းဖက်မှုတွေဘဝကနေလွတ်မြောက်ပြီးတော့ဖွံ့ဖြိုးတိုးတက်ပြီးငြိမ်းချမ်းပြီးတန်းတူညီမျှမှုကိုဥတီတဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုကိုဆက်လက်ချီတက်နိုင်ကြပါစေ။တစ်ချိန်တည်းမှာပဲမိသားစုတွေကွဲကွာနေတဲ့သူတွေအဝေးရောက်နေတဲ့သူတွေမိဘရင်ခွင်နေအပ်ရင်းကိုအမြန်ဆုံးပြန်လည်ရောက်ရှိပြီးတော့တိုင်းပြည်အတွက်ကောင်းကျိုးပြုနိုင်သောနိုင်ငံသူနိုင်ငံသားတွေဖြစ်ကြပါစေ။ငြိမ်းချမ်းလှပတဲ့အနာဂတ်ကြီးမှာတိတက်ပုံမှုအတိတ်ပဲပြေဝတဲ့နှစ်သက်မင်္ဂလာပေါင်းများစွာကိုဖန်တီးတည်ဆောက်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းအပ်ပါတယ်။